လူသားချင်းစာနာမှုနဲ့ဖွံ့ဖြိုးရေးကူညီတွေပေးဖို့အသင့်ရှိကြောင်းအာဆီယံနိုင်ငံတွေရဲ့နိုင်ငံသားရေးဝန်ကြီးတွေကမြန်ကုန်မြို့မှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံစီပြောကြားခဲ့တယ်လို့နိုင်ငံသားရေးဝန်ကြီးဌာနကဒီဇင်ဘာလ19ရက်မှာထုတ်ပြန်ကြေညာခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးမြမအစိုးရအနေနဲ့လည်းလိုအပ်တဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေဝင်ရောက်ခွင့်ပြုဖို့နဲ့ရခိုင်ပြည်နယ်ရဲ့ဖြစ်ပေါ်တိုးတက်မှုခြေနေတွေကိုအာဆီယံအဖွဲ့ဝင်တွေကိုမျှဝေအသိပေးဖို့အသင့်ရှိကြောင်းထပ်လောင်းပြောကြားခဲ့တယ်လို့သိရပါတယ်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆတ်စုကြည်နဲ့အာဆီယံနိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေရဲ့အလို့သဘောဆွေးနွေးပွဲတစ်ရက်ကိုဒီဇင်ဘာလ19ရက်မှာမြန်မာနိုင်ငံကအရှေ့အဖြစ်လက်ခံကျင်းပခဲ့ပြီးအဲ့ဒီဆွေးနွေးပွဲမှာအာဆီယံအလဲကျဥက္ကဋ္ဌဖြစ်တဲ့လာအိုပြည်သူဒီမိုကရက်တစ်သမ္မတနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးဆယ်လီယန်အေးကွန်မာစစ်ကသဘာပတိဖြစ်ဆောင်ရွက်ခဲ့တယ်လို့ကြေညာချက်မှာဖော်ပြပါရှိပါတယ်။အဲ့ဒီအလို့သဘောဆွေးနွေးပွဲမှာနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကအာဆီယံနိုင်ငံသားရေးဝန်ကြီးတွေကိုရခိုင်ပြည်နယ်မြောက်ပိုင်းကလက်တလောဖြစ်ပေါ်တိုးတက်မှုတွေကိုရှင်းလင်းပြောကြားခဲ့ပြီးကုလသမဂ္ဂအေဂျင်စီတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေပါဝင်အစိုးရရဲ့ကြိုးပမ်းဆောင်ရွက်နေမှုတွေကိုရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်။ခက်ခဲတိမ်မွေးတဲ့ပြဿနာတွေကိုဖြေရှင်းဆောင်ရွက်သွားဖို့အစိုးရကလေးလေးနက်နက်တန်ထိုက်တဲ့ခြားထားမှုအပါအဝင်ရလက်ကောင်းတွေရရှိဖို့ကြိုးပမ်းဆောင်ရွက်ခွင့်နဲ့အချိန်တိုင်းတာတစ်ခုလိုအပ်မှုတွေကိုလည်းအတိုင်းမြင်ငယ်ပုဂ္ဂိုလ်ကထပ်လောင်းပြောကြားခဲ့တယ်လို့သိရပါတယ်။ဒါပြင်အာဆီယံရဲ့စီးလုံးညီညွတ်မှုမြင့်တင်ဖို့နဲ့အာဆီယံမိသားစုဝင်တွေကြားကွဲပြားခြားနှားမှုတွေကိုခေမင်ရင်းနှီးမှုနဲ့ငြိမ်ငြိမ်ချမ်းချမ်းဆွေးနွေးညှိနှိုင်းဖြေရှားဆောင်ရွက်သွားဖို့ရည်ကြီးကြောင်းကိုလည်းအတိုင်းမြင်ငယ်ပုဂ္ဂိုလ်ကအလေးထားပြောကြားခဲ့တယ်လို့သိရပါတယ်။အာဆီယံနိုင်ငံသားရေးဝန်ကြီးတွေကလည်းရခိုင်ပြည်နယ်အခြေအနေပေါ်အာဆီယံမိသားစုနဲ့အာဆီယံအတိုင်းဝန်ဆိုင်တဲ့နဲ့ရင်းရင်းနှီးနှီးပွတ်ပွတ်လေးလေးအမြင့်ချစ်ဖလှယ်ခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်ရခိုင်ပြည်နယ်နဲ့ဆက်လင်းနဲ့စိန်ခေါ်မှုတွေကိုဖြေရှင်းဖို့မြန်မာနိုင်ငံအစိုးရရဲ့ကြိုးပမ်းဆောင်ရွက်ချက်တွေကိုအာဆီယံကကြိုဆိုခဲ့ကြပါတယ်။ဒါအပြင်ဝန်ကြီးတွေကရခိုင်ပြည်နယ်ရှိလူ့အဖွဲ့အစည်းတွေကြားတဟားစာတာရှိစွာနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ဖို့အရက်သားပြည်သူတွေရဲ့လူ့ခွင့်ရေးကာကွယ်ပေးရေးနဲ့ရခိုင်ပြည်နယ်မှာအလုံးအတွက်လူသားချင်းစာနာထောက်ထားမှုအကူအညီနဲ့ကျန်းမာရေးစောင့်ရှောက်မှုပုံမတွုံးမြင့်ပေးရရေးနီးလန်းတွေကိုအကြံပြုဆွေးနွေးခဲ့ကြတယ်လို့ကြေညာချက်မှာဖော်ပြပါရှိပါတယ်အာဆီယံနိုင်ငံသားရေးဝန်ကြီးတွေရဲ့အလို့သဘောဆွေးနွေးပွဲကိုနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆတ်စုကြည်နဲ့အတူဘရူနိုင်းဒါရုစလင်နိုင်ငံနိုင်ငံသားရေးနဲ့ကုန်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးကမ္ဘောဒီးယားနိုင်ငံနိုင်ငံသားရေးဝန်ကြီးဌာနလက်ထောက်နိုင်ငံသားရေးဝန်ကြီးအင်ဒိုနီးရှားသမ္မတနိုင်ငံနိုင်ငံသားရေးဝန်ကြီးလာအိုပြည်သူဒီမိုကရက်တစ်သမ္မတနိုင်ငံနိုင်ငံသားရေးဝန်ကြီးမလေးရှားနိုင်ငံနိုင်ငံသားရေးဝန်ကြီးဖိလစ်ပိုင်သမ္မတနိုင်ငံနိုင်ငံသားရေးဝန်ကြီးစင်ကာပူသမ္မတနိုင်ငံနိုင်ငံသားရေးဝန်ကြီးထိုင်းနိုင်ငံနိုင်ငံသားရေးဝန်ကြီး BNS Social League သမ္မတနိုင်ငံဒုတိယနိုင်ငံသားရေးဝန်ကြီးနဲ့အာဆီယံတွင်းမှုချုပ်တို့တက်ရောက်ခဲ့ကြတယ်လို့နိုင်ငံသားရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။ဒီသတင်းကိုစာရွက်နှုတ်ပြူတို့ကအင်းညောင်ကပေးပို့တာဖြစ်ပြီးကျမအီဖြိုးဝေကတင်ဆက်ထားတာပါ။